မင်္ဂလာပါခင်ဗျာ2019အတွင်းကမ္ဘာတစ်လောကဖြစ်ပျက်ခဲ့တဲ့နိုင်ငံတကာသတင်းအနှစ်ချုပ်တွေကိုဒီနေ့အစီအစဉ်မှာတင်ဆက်ပေးသွားဖို့ရှိပါတယ်ကျွန်တော်မောင်စီယာပါလာမယ့်2020မှာအမေရိကန်သမ္မတရွေးကောက်ပွဲကျင်းပတော့မှာပါသမ္မတဒေါ်နယ်ထရမ့်ကလည်းနောက်ထပ်သက်တမ်းအတွက်ရှင်ပြိုင်ဦးမှာဖြစ်သလိုဒီမိုကရက်တစ်ဘက်ကတော့ဘသူပြိုင်မလဲဆိုတာရွေးနေတော့မှာဒါပေမဲ့2019အတွင်းမှာကြုံခဲ့တဲ့အမေရိကန်နိုင်ငံရေးပြဿနာတချို့ကြောင့်ဒီတစ်ကြော့ရွေးကောက်ပွဲအကျိုးကာလတွေဟာခါတိုင်းတဲ့ပိုးပြီးစိတ်ဝင်စားစရာကောင်းလာနိုင်ပါတယ်ကိုမင်းထက်ကဆက်ပြောပြမှာပါ။လာမယ့်နှစ်2020ဟာအမေရိကန်သမ္မတရွေးကောက်ပွဲကျင်းပဖို့ရှိသလိုပဲအမေရိကန်နိုင်ငံရေးလောကအတွက်ကြည့်ရထမဲ့နှစ်ဖြစ်လာနိုင်ပါတယ်။ဒီမိုကရက်တစ်ဘက်ကလက်ရှိ Republican သမ္မတ Donald Trump ကိုပြိုင်မဲ့သူကိုမယွေရသေးပေမဲ့သမ္မတ Trump ကတော့နောက်ရွေးကောက်ပွဲအတွက်မဲဆွယ်ဆောင်ဖို့တောင်းကြေညာပြီးသွားပါပြီ။ You ready? Keep America great.ဒီကရက်ဆန်လာအတွင်းမှာတော့အမေရိကန်နိုင်ငံရဲ့သမိုင်းမှာအငင်းပွားပွဲအဖြစ်ဆုံးအချိန်တွေကိုဖြတ်တန်းခဲ့ရပါတယ်။အဲ့ထဲမှာရွေးကောက်ပွဲနဲ့ပတ်သက်လို့မမှန်မကန်လုပ်ဖို့ကြိုးစားတာတွေရှိတယ်ဆိုတဲ့ဆွဆွဲချက်တွေလည်းပါပါတယ်။ These phony charges of Russia. Russia. 2019အတွင်းမှာပြီးခဲ့တဲ့ရွေးကောက်ပွဲမှာတော့ရုရှားကခြေရှုပ်ခဲ့သလားဆိုတာနဲ့ပတ်သက်လို့စုံစမ်းမှုရဲ့အဖြေတွေထွက်လာခဲ့ပါတယ်။စုံစမ်းမှုတွေကိုဦးဆောင်ခဲ့တဲ့အရင် FBI အကြီးအကဲဟောင်း Robert Mueller ကရုရှားရဲ့ပတ်သက်မှုတွေဘာမှမတွေ့ခဲ့လို့သမ္မတ Trump ကိုအရေးယူဖို့လည်းမဖြစ်နိုင်ဘူးလို့ပြောခဲ့ပါတယ်။ဒါပေမဲ့စက်တင်ဘာလထဲမှာတော့အောက်လွှတ်တော်ဥက္ကဋ္ဌ Nancy Pelosi ကသမ္မတကိုဖေရှားဖို့ပထမဆုံးခြေလှမ်းတစ်ခုကိုစခဲ့ပါတယ်။သမ္မတဟာလာမယ့်ရွေးကောက်ပွဲမှာအသာစီးရဖို့ကြိုးစားခဲ့တယ်ဆိုတဲ့စွဲချက်နဲ့ဖြစ်ပါတယ်။ဒီအဝင်ဆွဆွဲပြစ်တင်ခြင်းတွေကိုအောက်လွှတ်တော်မှာစလုပ်တော့မယ့်အကြောင်းကြေညာပါတယ်။သမ္မတ Trump ဟာသူ့ရဲ့ပြိုင်ဘက်ဖြစ်လာနိုင်တဲ့ Joe Biden ရဲ့မကောင်းသတင်းတွေကိုဖော်ထုတ်ရမှာအကူအညီပေးဖို့အတွက် Ukraine သမ္မတကိုစစ်ရေးအကူအညီနဲ့လဲလှယ်ဖို့ကန့်လှမ်းခဲ့တယ်လို့ဆွဆွဲခံခဲ့ရပါတယ်။သမ္မတအနေနဲ့ဥပဒေကိုလက်လုံးကျလုပ်ပြီးကွန်ကရစ်ကိုဆက်ပြီးတားဆီးမှုတွေလုပ်ဖို့ကြိုးစားမယ်ဆိုရင် Donald Trump အနေနဲ့တခြားရွေးစရာလမ်းမရှိပဲဆွဆွဲပြစ်တင်မှုနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။ Mr. Trump ကတော့ Ukraine ကိုလည်းဖိအားမပေးခဲ့ဘူး။ဘာမှမဟုတ်တာမလုပ်ခဲ့ဘူးလို့ညင်းပါတယ်။I think it's ridiculous. It's a witch hunt. I'm leading in the polls. They have no idea how they stop me. The only way they can try is through impeachment. This has never happened to a president before. There's never been a thing like this before. It's nonsense. တော်တချို့ကလက်ခံပေမဲ့တချို့ကတော့လည်းသမရကိုထောင်ထဲပို့ခြင်းနေကြပါတယ်။အဲ့နောက်ပိုင်းမှာလည်းနှစ်ဖက်ကြားဘာမှညှိလို့မရခဲ့ကြပါဘူး။ Of the members of Congress, senators and obviously our president. တော်မတ်တွေသမရလောင်းတွေကအပေးယူတွေညှိနှိုင်းတာတွေပျော်ပြီးမဲတွေဆွေးနေကြတယ်လို့ပါပဲ။ American လူတို့ကနှချမ်းကွဲတယ်လို့ဖြစ်လာနေပြီလေ။လက်ရှိချိန်မှာမဲဆန္ဒရှင်တွေကလည်းကိုယ်ပါတီကလူကလွဲလို့ကျန်တာဘယ်သူမှယုံကြည်မရှိတော့တဲ့ပုံစံမျိုးတွေဖြစ်လာနေပါတယ်။ Nothing to trust but their own partisan ဒီဆွဆွဲပြစ်တင်ခြင်းကိစ္စတွေကတော်တော်လေးရှုပ်ထွေးပြီးဘာအဖြေထွက်မလဲဆိုတာကလည်းရေးရရမသိနိုင်သေးပါဘူး။အဲ့လိုလှုပ်လိုက်လို့သူ့ကိုထောက်ခံသူတွေကပူရောင်းမှလှုပ်ရှားလာကြပြီးလူကြိုက်များမှုတောင်ပူများလာနိုင်ပါတယ်။ဒါပေမဲ့နောက်နှစ်ဒီလိုအချိန်မှာအင်ဗျူရောမှာဘယ်သူရှိနေမလဲဆိုတာကတော့အမေရိကန်ပြည်သူတွေကပဲအဆုံးဖြတ်ပေးကြရမှာဖြစ်တယ်လို့ကဘာကလည်းစိတ်ဝင်တစားစောင့်ကြည့်နေကြပါတယ်။ကျွန်တော်မင်းထက်ပါခုတော့2019အတွင်းတခြားထိတ်တန့်ရောက်သတင်းတွေကိုဆက်ပြီးရှုစားကြရအောင်ပါပြီးခဲ့တဲ့2019အတွင်းမှာအကြမ်းဖက်တိုက်ခိုက်မှုကြီး3ခုဖြစ်ပွားခဲ့ရမှာ January လကကင်ညာနိုင်ငံကနိုင်ရိုဘီမြို့တော်မှာရှိတဲ့ဟိုတယ်တွေနဲ့ရုံးတွေကိုတိုက်ခိုက်ခံခဲ့ရတာကြောင့်လူ21ယောက်သေဆုံးပြီး29ယောက်ဒဏ်ရာရခဲ့ပါတယ်မတ်လအတွင်းမှာတော့ New Zealand မှာသနသမားတို့ကဗလီနှစ်ခုတည်းကိုဝင်ပြီးပစ်ခတ်ခဲ့တာကြောင့်လူ51ယောက်သေဆုံးပြီး49ယောက်ဒဏ်ရာရခဲ့ပါတယ်။တခါ2019ရဲ့ April လအတွင်းမှာတော့သီရိလင်္ကာနိုင်ငံမှာဖျားရှိခိုးကျောင်းတွေနဲ့ Hotel တွေမှာဘုံးခွဲတိုက်ခတ်မှုတွေဖြစ်ပွားခဲ့ရမှာလူပေါင်း250ကျော်သေဆုံးပြီး900ကျော်ဒဏ်ရာရခဲ့ပါတယ်ခင်ဗျာ။ဒီ2019ထဲမှာပဲ Syria က Islamic နိုင်ငံအဖွဲ့ဟာနောက်ဆုံးကြံနေတဲ့သူတို့ရဲ့အမကန်စခန်းလေးကိုပါလက်လွတ်ခဲ့ရပါတယ်။အဲ့ဒီ IS အဖွဲ့ဟာ Syria နဲ့ Iraq တလွှားမှာကီလိုမီတာ 8,000 လောက်ကျယ်တဲ့နယ်မြေကိုသိမ်းပိုက်နိုင်ခဲ့ပေမဲ့ဒေသတွင်းတပ်ဖွဲ့တွေကအင်အားကြီးနိုင်ငံတွေရဲ့အကူအညီကိုယူပြီးချိန်မုန်းခဲ့တာကြောင့်၅နှစ်တွင်း Syria Iraq နယ်စပ်နီးမီတာ900အကျယ်လောက်ပဲကျန်ခဲ့ပါတယ်။အောက်တိုဘာလအတွင်းမှာလည်းအဖွဲ့ရဲ့ခေါင်းဆောင် Abu Bakr al-Baghdadi ဟာ American ဘက်ကစစ်ဆေးရေးအတွက်မှသူ့ကိုယ်သူသတ်သိသွားခဲ့ပါတယ်။ပြီးခဲ့တဲ့ August လအတွင်းက Brazil ကကမ္ဘာအကြီးဆုံး Amazon မုတ်တုံတစ်တောကြီးမှာတော်မီတွေလောင်ခဲ့ရမှာတချိန်မှာဆိုရင်နေရာပေါင်း3000လောက်ကိုကူးဆက်ပြီးလောင်ကျွမ်းခဲ့ပါတယ်။
ဒါပြီးခဲ့တဲ့နှစ်ကတည်းကသုံးစားပူများလာတာဖြစ်ပါတယ်အဲ့လိုပဲဩစတြေးလျမှာလည်းတော်မီတွေလောင်ကျွမ်းခဲ့ရမှာလူသိဆုံးမှုတွေရှိခဲ့ပါတယ်အရှေ့ဘက်ကယုန်းတစ်လျှောက်မီးကိုမထိနိုင်ခဲ့တာကြောင့်အင်ဂျီရာပေါင်းများစွာပျက်စီးပြီးလူထောင်ပေါင်းများစွာလည်းနေအိမ်တွေကိုဆွတ်ခွာပြေးခဲ့ရပါတယ်ပြည်ကဧပြီလအတွင်းကပြင်သစ်နိုင်ငံကပါရီမြို့တော်မှာရှိတဲ့အလယ်ခေတ်ကနော်ထရဒမ်ဘုရားရှိခိုးကျောင်းကြီးမီးလောင်ပျက်စီးခဲ့ရပါတယ်။နှစ်ပေါင်း850သက်တမ်းရှိတဲ့ Gothic ပြည်သူကလက်ရာဘုရားရှိခိုးကျောင်းကြီးရဲ့အလယ်ကဆုလစ်မွန်းကျွန်းနဲ့အမိုးတွေပြိုကျပျက်စီးခဲ့ပေမဲ့ပင်မအဆောက်အုံနဲ့ခေါင်းလောင်းပျော်စင်တွေကိုတော့မပျက်စီးအောင်မီးသတ်တပ်ဖွဲ့ဝင်တွေကကာကွယ်နိုင်ခဲ့ကြပါတယ်။2019အတွင်းမှာတရုတ်နောက်ဖြားကရှင်ကျန်းဒေသမှာရှိတဲ့မွတ်စလင်တသန်းကျော်ကိုထိန်းသိမ်းထားတဲ့ထိန်းသိမ်းရေးစခန်းတွေကို BBC ကလေ့လာခွင့်ရခဲ့ပါတယ်။တရုတ်အာဏာပိုင်တွေကဒီလိုစခန်းတွေမရှိဘူးလို့အစိုးပိုင်းမှညှင်းဆိုနေခဲ့ပေမဲ့နောက်ပိုင်းမှာဒါရီဟာအစိုးရအစ္စလာမစ်ဝါဒကိုတိုက်ဖျက်ဖို့ဖွင့်ထားတဲ့ကြောင်းတွေသာဖြစ်တယ်လို့ပြောခဲ့ပါတယ်။အဲ့ဒီစခန်းတွေမှာဘလို့စနစ်တွေနဲ့ဆောင်ရွက်နေကြတယ်အထက်ကအခြေအနေဘလို့ရှိတယ်ဆိုတာတရုတ်စိုးရရဲ့စောင့်ကြည့်ထိန်းချုပ်မှုကြားကပဲသိရှိခွင့်ရခဲ့ပါတယ်။BBC သတင်းတောက် John Sutworth ရဲ့သတင်းလွှာကိုကိုရင်ပေါင်ကပြန်ပြောပြထားပါတယ်ဒီလိုဆောက်မျိုးတွေမှာမွတ်စလင်တွေကိုတိတ်နဲ့ချီပြီးတော့ထိမ့်သိမ်းထားတယ်ဆိုတာကိုတရုတ်ဆွေရကအမြဲငင်းငယ်တာပါ這是我們的教學ဒါပေမဲ့အခုတော့သူတို့ BBC ကိုအထဲကိုဝင်ခွင့်ပြုပါပြီ Message ကတော့ဒီလူတွေဟာအကျဉ်းသားတွေမဟုတ်ဘုံနောက်စီခံမှုကိုဘသာကိုဆန္ဒနဲ့လာတဲ့အကြောင်းသားလေးတဲ့။ခင်ဗျားတို့ကိုကိုဆန္ဒနဲ့ရောက်နေလားဗျ။အဲဂျိုရှယ်။ဟုတ်ပါတယ်။အစင်းဝါရလွမ်းမှုလာတာတွေကျွန်တော်ခံခဲ့ရတယ်။ဒါကြောင့်ဒီမှာကျွန်တော်အတွေးမြင်တွေကိုပြောင်းလဲဖို့လာခဲ့တာပါ။ဂျွမ်ခွာဇီဂျီသဆူရှန်။ BC ရဲ့အင်တာဗျူးတာမှန်သမျှအစိုးရရာရှိတွေကလိုက်ကြည့်ပါတယ်။ဒါဝိကန်နဲ့ကာဇက်မွတ်စလင်တွေနဲ့တခြားလူနည်းစုတွေရဲ့အတွေးမြင်တွေကိုပြောင်းပေးဖို့နီးလန့်နေပေါ့။ယူဆရီဘာသာရေးကိုတမ်းမြစ်တဲ့ဥပဒေတွေကိုနှုတ်တက်ကြည့်ရပါတယ်ဘာသာရေးယုံကြည်မှုတွေယဉ်ကျေးမှုတွေနေရာမှာတခြားအရာကိုစားထုတ်ပြီးတော့သစ္စာရှိရပါတယ်ဒီကတယောက်ကတရုတ်ကွန်မြူနတီပါတီကိုချစ်မြတ်နိုးတယ်လို့ရေးပါတယ် It doesn't a place where ခင်ဗျားကခွင့်မပြုမခြင်းဒီဝင်းထဲမှာသူတို့နေရတာဆိုတော့ဒါကထောင်နဲ့ပိုတူမနေဘူးလားဗျထောင်ထဲမှာလည်းအမှုပညာဖန်တီးခွင့်ရှိတာပဲလေဝဘတ်တော့ခင်ဗျားကဒါကိုထောင်လို့ပြောတာကျွန်တော်တော့နားမလဲဘူးဒါကတင်းနဲ့ဌာနပဲဗျရှင်ကျမ်းမြင်တဲ့ဒရမာပြည်ကရဲနှစ်နဲ့ငယ်တွေဒီလိုစခန်းတွေအများပြားစောက်ခဲ့ပါတယ် BBC ဖွဲ့ကိုခေါ်သွားတဲ့ဒီစောက်ဦးကလူတွေစောင့်ကြည့်တဲ့မျှော်စင်တွေအတွင်းပိုင်းမှာတန်သူကျိုးတွေကထားတာတွေကိုမကြာခင်ကမှဖျက်ချထားပြီးတော့အားကစားလုပ်ဖို့နေရာတွေဖန်တီးပေးထားတော့ဒါရုပ်ပြစခန်းလုပ်ထားတာလားဆိုတာလည်းသိရရှိရပါbugün osu algan diplomumdu kursu qanat ne doğuyup kukaz sistema ninire rekima sambiga tu phoma whatsapp sida de kure ne thain thain da khan ga yale lu pyo pya ba de tu ga li scan ba win scan chu ma de ni jor ja thain thain khan ga ya pi lo ai ma anai the de chai man lut da de khan ga ya bu ba de ya shi de ba mo de ni dot da yin pyo pyo ni da pya de lu le tu ga so ba de o jaksa de chu biret na chima atwe chung pyo ya yin အဲ့ဒီလိုဧည့်သည်တွေမလာခင်နင်တို့ဒီကဟာတွေကိုထုတ်ပြောရင်ဒီတဲ့ဆိုးတဲ့နေရာသွားရမယ်လို့သူတို့ကကြိုပြောထားပါတယ်ဒီတော့ကခုံနာတွေတချင်းဆိုတာတွေအပါအဝင်သူတို့ပြောထားတဲ့ဟာတွေပဲပြောရပါတယ်ဒီတော့ BBC ဖွဲ့မလာခင်အာနာပိုင်တွေကသူတို့ကိုတခုများကြိုပြောထားလားဆိုတာတွေးစရာပါသူတို့ဟာဘာရည်ရွယ်မှုမှမကြည့်လွန်ထားပါဘူး။တရားရုံးလည်းမတက်ခဲ့ရပါဘူး။ဒါပေမဲ့ဒီအစိုးရကသူတို့မှာအပြစ်ရှိတယ်ဆိုတာကိုကြိုတင်ဆုံးဖြတ်ထားနိုင်တဲ့ပုံမှာလူတချို့ကသူတို့လူတတ်တာမကြည့်လို့ခင်သူတို့ဟာလူတတ်နိုင်တဲ့အစွမ်းရှိတယ်ဆိုတာကြိုပြီးပြထားတတ်တယ်။ရှင်ရင်他沒有去殺人的時候但他已經表現ဒီတော့ကျွန်တော်တို့ကသူရည်ရွယ်မှုကျွလွန်တဲ့ဒီစောက်မလား။ဒါမှမဟုတ်မဖြစ်ခင်ကြိုတားမလား။There's a lot of testimony. ဒီရှင်နေရာမှာဖြတ်ခဲ့တဲ့သူတွေကသူတို့နှိပ်စက်ခံခဲ့ရတယ်။ထည့်ထားတဲ့လူတွေကလည်းပြုတ်သိမ့်နေတာပဲ။မိသားစုနဲ့လည်းခွဲနေရတယ်လို့ဖွင့်ပြောကြရပြ။并不是重要的问题。ဒါတွေကအရေးကြီးတဲ့ကိစ္စတွေမဟုတ်ပါဘူး။အရေးကြီးတာကတော့ရာဇဝတ်မှုကျူးလွန်တော်မဲ့လူတယောက်ပုံမှန်လူအတိုင်းဝိုင်းတဲ့ကိုပြန်ရောက်သွားဖို့ကအဓိကပါ။ဒီတော့ဒီလူတွေကသူတို့ဆိုရရာဇဝတ်သားဖြစ်နေတဲ့သူတွေပေါ့။သူညီဝတ်ဆောင်ဝေးရတယ်။ခန်းတစ်ခုထဲမှာလူ၁၀ယောက်လောက်စုရရတယ်။ဒီနာတစ်ခုကိုမျှဝေသုံးပေါ့။သူတို့ဒီမှာဘယ်နှစ်နေရမလဲဆိုတာဘယ်သူမှမသိနိုင်ပါဘူး။ဒ
တခြားစခန်းမှာလူကြီးတဲ့မျောစင်တွေတနူးကျိုးတွေတထားစမှုအဲ့ဒီကိုသွားဗီဒီယိုရိုက်တော့အတားခံပါလေဒီလိုအဆောက်အဦတွေဟာကြောင်းနဲ့မတူပါဘူးသွားနေခြင်းစရာလည်းအသိမရှိပါဘူးဟာဝေးဝေးရှမဘုဒ္ဓဖဲဘုဒ္ဓဖဲဘုဒ္ဓဖဲညာချင်းပြန်လာခဲ့တဲ့ခါမှာတော့အတွေးအမြင်ပြောင်းလဲပြနေတဲ့နေရာကနေထွက်လာတဲ့ပြည်နယ်တွေကညမှောင်မှာထွက်လာနေတယ်လို့ပါပဲ2019တွင်မှာလန်ဒန်ကနေလေဂိုစ်မိုင်ယာမီကနေမက္ကဆိုစီးတီးထိကမ္ဘာမြို့ကြီးတွေမှာရာသီဥတုပြောင်းလဲမှုကိုဖြေရှင်းဖို့အတွက်တောင်းဆိုတဲ့ဆန္ဒပြပွဲတွေဖြစ်ပွားခဲ့ပါတယ်။အဲဒီလိုသဘာဝပတ်ဝန်းကျင်အရေးအတွက်လှုပ်ရှားဆန္ဒပြသူတွေထဲမှာဆွေဒင်က16နှစ်အရွယ်ကျောင်းသူလေးဂရက်တာ-သွန်ဘတ်ကလည်းထင်ရှားလာခဲ့ပါတယ်။ဒီ2019အတွင်းမှာရာသီဥတုပြောင်းလဲမှုကိုကင်တွယ်ဖြေရှင်းကြဖို့လူတွေဘလောက်တောင်လှုပ်ရှားဆောင်ရွက်ခဲ့ကြသလဲဆိုတာရှုစားရအောင်ပါ။ကိုမိုးမြင့်ကဆက်ပြောပြမှာပါ။2019အတွင်းမှာရာသီဥတုပြောင်းလဲမှုနဲ့ပတ်သက်ပြီးကမ္ဘာတစ်လောလူသန်းပေါင်းများစွာလမ်းတွေပေါ်ထွက်ချီတက်ပြီးဆန္ဒပြခဲ့ကြပါတယ်။အဲ့ဒီထဲမှာလူငယ်တွေလည်းအများပြပါကြပါတယ်။အဲ့ဒီထဲကတူကတော့ပိုထင်ရှားခဲ့ပါတယ်။ပြီးခဲ့တဲ့2018ဩဂုတ်လမှာဆွီဒင်က15နှစ်အရွယ်ကျောင်းသူလေး Greta Thunberg ကျောင်းမတက်ဖဲဆွီဒင်ပါလီမန်ရှေ့မှာသတင်းသုံးပတ်ကြာဆန္ဒလာပြခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာလည်းတောက်ကြနေတိုင်းဆက်ပြီးဆန္ဒပြခဲ့သလိုတခြားကျောင်းသူကျောင်းသားတွေကလည်းပူးပေါင်းလာခဲ့ပါတယ်အနာဂတ်အတွက်တောက်ကြနေများလှုပ်ရှားမှုဆိုတာပေါ်လာခဲ့ပြီးကျောင်းသားတွေအဓိကပါဝင်တဲ့ဆန္ဒပြပွဲတွေဆက်လာခဲ့ပါတယ်ဂရက်တာ-သွန်ဘတ်ရဲ့ကြော်ကြားမှုတဟုန်နှိုးတက်သွားခဲ့ပြီးသူ့ရဲ့သတင်းစကားကိုကမ္ဘာနိုင်ငံရေးနဲ့ဘာသာရေးကောင်းဆောင်တွေစီပါပြောကြားခွင့်ရသွားခဲ့ပါတယ်ဂရက်တာ-သွန်ဘတ်ဟာသူ့ရဲ့လှုပ်ရှားမှုတွေကိုပြီးခဲ့တဲ့စက်တင်ဘာလကနယူးယောက်မှာကျင်းပခဲ့တဲ့ကုလသမဂ္ဂရဲ့ရာသီဥတုဆိုင်ရာထိပ်သီးညီလာခံအထိယူလာနိုင်ခဲ့ပါတယ်အဲဒီကိုလာဖို့အတွက်လဲလေကြောင်းခီးကိုညှင်းပယ်ပြီး UK ကနေနယူးယောက်အထိကာဗွန်ထုတ်လွှတ်မှုမရှိတဲ့နေစွမ်းအင်နဲ့ရေအောက်တာပိုင်တွေပါတဲ့ရွက်လေနဲ့လာခဲ့ပါတယ်။လေပေါ်မှာရေချိုးဖို့မပါသလိုအင်သာဆိုတာကလည်းအဖြစ်ပဲပါပါတယ်။ဒါပေမဲ့သူဟာညီလာခံမဆမီမှာနယူးယောက်အထိရောက်အောင်လာခဲ့ပြီးသူ့သတင်းစကားကိုပါခဲ့ပါတယ်။ People are suffering. People are dying.လူတွေမှာတေလူမျိုးပါဒုက္ခတွေနဲ့ရင်ဆိုင်နေရတယ်။ဂေဟစနစ်တွေကလည်းပြိုလဲပျက်စီးနေပြီ။အကြီးအကျယ်မျိုးသုံးပျောက်ကွယ်မှုတွေနဲ့ဆရင်ဆိုင်နေရပေမဲ့စီးပွားရေးတိုးတက်မှုနဲ့ငွေစကားတွေပဲပြောနေကြပါလေ။ဒါပါသဘောလေ။စက်တင်ဘာလထဲမှာပဲကမ္ဘာအနှံပြားလူသန်းပေါင်းများစွာဟာရာသီဥတုပြောင်းလဲမှုအတွက်ချီတက်ဆန္ဒပြခဲ့ကြပြန်ပါလေ။2019ထဲမှာနောက်ထပ်လှုပ်ရှားမှုတစ်ခုစခဲ့ပြန်ပါလေ။ UK ခြေဆိုင်Extinction Rebellion အဖွဲ့ကအစိုးရတွေကိုရာသီဥတုဆိုင်ရာအရေးပေါ်အခြေအနေကြီးညာပေးဖို့တောင်းဆိုလှုပ်ရှားခဲ့ကြတာပါ။အေဗီလာအတွင်းကဆိုလန်ဒန်မြို့ကနေရာတချို့လုံးဝရပ်တန့်သွားခဲ့ရတဲ့အထိပါ။စက်တရက်ကြာပြုလုပ်ခဲ့တဲ့ဆန္ဒပြပွဲမှာလူပေါင်း1000လောက်ကိုထိမ့်သိမ်းခဲ့ရပါတယ်။နောက်အော်တိုဘာလာထဲမှာသူတို့ပြန်ပေါ်လာကြပြီးကမ္ဘာမြို့ကြီး60မှာဒီလိုပဲဆန္ဒပြခဲ့ကြပါတယ်။ဒါပေမဲ့လန်ဒန်မြို့ရဲ့ပို့ဆောင်ရေးစနစ်တွေပါထိခိုက်လာတဲ့အခါမှာတော့သူတို့ကိုခီးသွားတချို့ကမနစ်မြို့တဲ့တုံ့ပြန်မှုတွေရှိလာပါတယ်။လူတော်များများကသူတို့ရဲ့ယူရချက်ကိုသိကြပါတယ်။ဒါပေမဲ့နေစဉ်ခီးနေနေရတဲ့မြို့ကန်တွေကိုကြတော့ဓာရီကအနောက်ချက်ဖြစ်လာပါတယ်။အခုလိုဟိုပိတ်ဒီပိတ်ဆိုတာကတိတ်အဆင်မပြေပါဘူး။ဒီဆန္ဒပြပွဲတွေကနေဘာတွေရခဲ့ပါလဲ။ဒီနှစ်မကုန်ခင်မှာအမေရိကန်ပြည်ထောင်စုဟာပြီးခဲ့တဲ့2015ကကမ္ဘာအပူချိန်တိုးလာတာကိုရှော့ချဖို့ထိုးထားခဲ့တဲ့ပါရီရာသီဥတုသဘောတူစာချုပ်ကနေနှုတ်ထွက်ဖို့စတင်လိုက်ပြီဖြစ်ပါတယ်။တစ်ဖက်မှာတော့နိုင်ငံပေါင်း80ကျော်ကလာမယ့်2050မှာကာဗွန်ထုတ်လွှတ်မှု3ညအထိကျသွားဖို့ဆက်လုပ်ကြမှာဖြစ်ပါတယ်။အခုဆိုရာသီဥတုရေးပေါ်ဆိုတဲ့စကားကိုလည်းတော်တော်သုံးလာကြပါပြီ။သိပ္ပံပညာရှင်ပေါင်း1000အတည်ပြုထားတဲ့အစီရင်ခံစာတစ်ခုမှာကမ္ဘာကြီးဟာတကယ့်ရေးပေါ်အခြေအနေနဲ့ကြုံနေရပြီလို့ပြောထားပါတယ်။နောက်ကမ္ဘာတွန်းမှာလည်းဆန္ဒပြပွဲတွေကတိုးလာနေတာကြောင့်ရာသီဥတုပြောင်းလဲမှုကိုဖြေလျှော့ဖို့မျောလင်းချက်ကရှိနေသေးဖြစ်ပါလေခင်ဗျာ VC ရဲ့နေ့စဉ်ရုပ်သံသတင်းတွေတာမကမြန်မာနဲ့ကမ္ဘာတစ်လောကစိတ်ဝင်စားဖွယ်အစီအစဉ်တွေနဲ့နည်းပညာသတင်းတွေကို BBC ရဲ့ YouTube စာမျက်နှာမှာလည်းသွားရောက်ကြည့်ရှုနိုင်ပါတယ် Mobile Phone Tablet နဲ့ Computer အပြင် Internet နဲ့ချိတ်ထားတဲ့ Smart TV တွေကနေပါကြည့်နိုင်ကြပါတယ် VC မှာပိုင်းရဲ့2019နိုင်ငံတကာနှစ်ချုပ်အစီအစဉ်တွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်နောက်ရမှာလည်းမြန်မာနဲ့အာရှတစ်လောကတိတိကျကျနှစ်ချုပ်သတင်းတွေကိုတင်ဆက်ပေးသွားအောင်ပါ BBC ပရိသတ်များနဲ့မြန်မာပြည်သူပြည်သားပေါင်းကျမ်းမာရှင်လန်းကြပါစေခင်ဗျာ